တချို့လူတွေကမင်းအပေါ်မှာသစ္စာရှိတာမဟုတ်ဘူးမင်းစီမှာရှိတဲ့သူတို့လိုချင်တဲ့အရာတွေအပေါ်မှာသစ္စာရှိတာသူတို့ရဲ့လိုအပ်ချက်တွေလည်းပြောင်းသွားရောသစ္စာရှိမှုတွေလည်းပြောင်းသွားတယ်ကြာရှုံးမှုဆိုတာဘဝရဲ့အစိပ်ပိုင်းပဲမကြာရှုံးမှုဆိုရင်မလေ့လာဘူးမလေ့လာရင်ဘယ်တော့မှပြောင်းလဲမှာမဟုတ်ဘူးမင်းလဲကြသွားတာကိုဘသူမှမသိတဲ့အချိန်မှာမင်းကိုလာထူပြီးတော့တွန်းတင်ပေးတဲ့လူကိုမှတငယ်ချင်းလို့ခေါ်တာကိုကိုကိုထောက်ပံ့ပါကိုကိုကိုမြင့်မြင့်မားမားတွေပြောပါလူချင်းနာတွေကိုဆုတောင်းပါလူချင်းနာတွေကိုရအောင်ယူပါတခုခုပေါ်မှာတယောက်ယောက်အပေါ်မှာယုံကြည်မှုပြင်းထန်လွန်ခြင်းကမင်းကိုတတ်ပြစ်နိုင်တယ်။ချစ်ချင်းကတော့မင်းကိုနာကျင်စေနိုင်တယ်။စစ်မှန်အောင်မှန်မှန်ကန်ကန်နေထိုင်ခြင်းကမင်းကိုလူမှုများစေနိုင်တယ်။ဘသူမှကိုယ့်ဘက်ကမရက်တီတော့တဲ့အချိန်ဟာကို့အတွက်ကိုရက်တီရမယ့်အချိန်ဖြစ်သွားပြီ။ကိုကိုကိုရှင်းမြောက်ပြီးတော့အောင်ပွဲခံတာတွေများလေလေဘဝမှာအောင်ပွဲခံရတွေများလေလေဖြစ်တယ်ကိုကိုကိုပိုးချစ်လေလေကိုတက်ရမဲ့ဒေကားတွေကများပြီးတော့မှအမြင့်ရောက်လေလေဖြစ်လိမ့်မယ်ငါပြုံးနေတာဟာပြည့်စုံနေတယ်လို့ဆိုလို့တော့မဟုတ်ပါဘူးစိန်ခေါ်မှုတွေအများကြီးတဲကမှကောင်းတာတွေကိုတွေးပြီးတော့အာယုံစိုက်နေရလို့ဆိုလိုတာပါမင်းလူချင်းတာတွေနဲ့မထိုက်တန်ဘူးမရနိုင်ဘူးလို့ကိုယ်ပြောလာတဲ့သူတွေကိုမင်းမယုံပါနဲ့အဆိုးမြင်တဲ့အတွေးတွေကိုထိန်းချုပ်ရမှာမဟုတ်ဘူးအကောင်းမြင်ရမှာပါအခန့်တခန့်တွေကိုရောက်သွားရင်သူများတွေကိုကိုကကူးယူရမှာမဟုတ်ဘဲနဲ့အဲ့ဒီအခန်းတစ်ခန်းတည်းကိုရောက်သွားရင်ကိုကလွှမ်းမိုးရမှာပြည်စုံနေတဲ့အခြေအနေတွေကိုစောင့်နေရင်ဘာမှပြီးမြောက်အောင်လုပ်နိုင်မှာမဟုတ်ပါဘူးတိတိလေးတွေနဲ့ဒေါသထွက်နေတတ်တဲ့မိန်းကလေးတယောက်ဟာမင်းကိုဂယုအစိုက်ဆုံးလူတစ်ယောက်ဖြစ်လိမ့်မယ်ဒါကတော့ကျွန်တော်ရဲ့လူငယ်တွေနဲ့မိဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့အဆွေတွေပဲဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိဆွေတွေဟာနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်ဖြတ်သန်းရင်းနဲ့မှအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ။